ဒီတော့ကျွန်တော်အနေနဲ့ Laravel Breeze လို့ခေါ်တဲ့ package ကိုနည်းနည်းလေးစပြီးတော့ click ကြည့်အောင်အဲ့တော့ main ဆိုစမှတ်ထားမှာအခုလိုမျိုး authentication package တခုကိုစပြီးသုံးပြီဆိုလို့ရှင် main ဆိုတဲ့ project ကအသစ်ဆက်ဆက်ဖြစ်နေပါပဲကျွန်တော်တို့သုံးဖို့တင့်တော်ပါတယ်ကျွန်တော်ရေးပြီးသား code base တခုထဲမှာကျွန်တော်တို့က authentication package ကိုယူမသုံးသင့်ပါဘူးဒါလေးကိုစမှတ်ထားပြီပါကျွန်တော်အနေနဲ့အောက်မှာ package ကိုစမ်းကြတာဆိုတော့ကျွန်တော် Laravel project တခုစပြီးတည်ဆောက်ကြအောင်ဆိုတော့ Laravel new demo ပေါ့ပြီးတော့အဲ့ project ထဲကိုကျွန်တော်ဝင်လိုက်မယ်ဒါဆိုတော့ကျွန်တော် Laravel project တခုရပါပြီဆိုတော့ run ကြည့်အောင် php artisan serve ပြီးလို့ရှိရင်ကျွန်တော်အဲ့ project ကိုကျွန်တော်ရဲ့ local host 8000နဲ့တင်မှာ run ကြည့်အောင် local host 8000ကကျွန်တော် block project ကို run ရတဲ့ကြောင့်မရတာပါထားပါတော့အဲ့တော့အခုချိန်မှာကျွန်တော်ရဲ့ project အသစ်လေးကိုတကယ်စတွေ့နေရပြီဆိုတော့ဒီ project ထဲမှာကျွန်တော် Laravel Breeze ကိုစသုံးကြမယ်ဆိုတော့ documentation ကနေပဲကျွန်တော်သွားရှာကြည့်အောင်ဒီ link လေးကိုနှိပ်လိုက်ဒါဆိုလို့ရှိရင် Laravel documentation ဝင်သွားပါလိမ့်မယ် okay ဆိုတော့ကျွန်တော်ဒီမှာ Laravel Breeze ကိုရှာကြည့်အောင်ပြီးဝင်ပတ်ကြည့်ကြမယ်ဆိုတော့ Laravel Breeze ဆိုတာဘာလဲဆိုတော့ကျွန်တော်တို့ဒီမှာရှင်းပြလာပါတယ် authentication feature တွေအားလုံးထည့်ပေးရတဲ့ package တခုဖြစ်ပါတယ် login လုပ်တဲ့ကိစ္စတွေ register လုပ်တဲ့ကိစ္စတွေ password reset တွေ email verification တွေစတဲ့ကိစ္စတွေအားလုံးကိုကျွန်တော် command 3ချောင်း4ချောင်း run တာနဲ့ရအောင်ပါလိမ့်မယ်အရန် cool ဖြစ်ပါတယ်စမ်းကြည့်အောင်ဆိုတော့ပထမဆုံးတော့သူကဘာပြောလဲဆိုတော့ Laravel project တခုကိုလိုအပ်ပါတယ်တဲ့ဆိုတော့ဒီ step တွေအားလုံးကကျွန်တော်ပြီးသွားပြီဆိုတော့ကျွန်တော်တို့ကြော်လို့ရပါတယ်နောက်တစ် step တခုကတော့ကျွန်တော်ရဲ့ project မှာ package ကိုသွင်းဖို့လိုအပ်လာပြီဆိုတော့ဒါလေးကို copy ကူဒါကို copy ကူပြီးရင်ကျွန်တော်ရဲ့ project ကိုတွားမယ်ပြီးရင် terminal အသစ်တစ်ခုယူမယ်ပြီးရင်ကျွန်တော်ရဲ့ project မှာဒီကောင်းလေးကိုထည့်လိုက်ပါမယ် okay ဒါဆိုလို့ရှိရင်ကျွန်တော်ရဲ့ project မှာ Laravel Breeze ကိုရအောင်ပါပြီဆိုတော့တခါတည်းပဲကျွန်တော် make sure difference ကိုမြင်တော့ကျွန်တော် git လေးနဲ့ကျွန်တော်စိုင်းပြမယ်ဟုတ်ပြီနော်ဆိုတော့ကျွန်တော်ရဲ့ project မှာ git ကို initialize လုပ်လိုက်ပါမယ် make sure git ကိုမရလဲတိတ်တော့ပြဿနာမရှိပါဘူးကျွန်တော် make sure difference ကိုမြင်တော့ပြကြလို့ပါဆိုတော့ git add down နှိပ်လိုက်မယ်ပြီးရင် git commit ဆိုပြီးတော့ install framework ကိုကျွန်တော်ရေးလိုက်ပါမယ် okay ဆိုတော့ကျွန်တော်တို့အောက်မှာကျွန်တော်ရဲ့ project မှာ git ကိုလည်းထည့်ပြပါမယ်ဆိုတော့ project ရဲ့ code base ကိုဖွင့်ကြည့်အောင် okay ဒါဆိုလို့ရှိရင်ကျွန်တော်ရဲ့ project လေးလည်းပွင့်လာပါပြီဆိုတော့ဒီ project မှာကျွန်တော်တခါတည်း make sure git နဲ့ဆိုင်တဲ့ session တွေကိုကျွန်တော်ဝင်ရမယ်အခုချိန်မှာကျွန်တော်ရဲ့ project မှာဘာမှထူးခြား file အသစ်တွေမတိုးလာသေးပါဘူးဒါပေမဲ့ကျွန်တော်တို့ကအောက်မှာ command တစ်ခုကိုစပြီး run ကြရအောင်မယ်ဘာ command run ရမလဲမေ့သွားရင် documentation ကိုတွားပြီးတော့ဖတ်ကြပါဆိုတော့ဒီ command ကတော့ make sure တည်တိုင်းမယ်ကျွန်တော်ရဲ့ project လေးကို Laravel Breeze package ကိုထည့်လိုက်တာပါပြီးလို့ရှိရင်ကျွန်တော်တို့ package ထဲမှာရှိသမျှ file တွေ folder တွေစတဲ့လိုအပ်တဲ့ဟာတွေအကုန်လုံးကိုဆွဲထုတ်ချင်လို့ရှိရင် php artisan breeze install သုံးလို့ရပါတယ်ဆိုတော့ copy ကူတွားရမ်းကြည့်အောင်ဒါဆိုကျွန်တော်တို့ install လုပ်တာအောင်မြင်ပါပြီဆိုတော့ကျွန်တော်တို့ဘာတွေကွာခြားပါလဲဆိုတော့ကြည့်ကြည့်အောင်မဲဆိုတွေ့ရတိုင်းပဲကျွန်တော်တို့ file တွေအများကြီးတိုးဝင်လာတော့တွေ့ရပါလိမ့်မယ်မဲဆိုဒီမှာဖတ်ကြည့်လိုက်ပါကျွန်တော် view file တွေအများကြီးတိုးဝင်လာတယ်ဒီကောင်တွေကဒါဘာလဲဆိုတော့ authentication နဲ့ဆိုင်တဲ့ view file တွေပါဒါတွေအားလုံး Laravel ဒီ package ကရေးပေးပြီးသားပါဆိုတော့ Breeze ကအရန်မိုက်ပါတယ်ဆိုတော့ကျွန်တော် controller တွေလည်းပါလာနိုင်မယ်ကျွန်တော်ဒါ controller အသစ်တွေပါ password chain တဲ့ဟာတွေ password forget feature တွေ password reset feature တွေအများကြီးကိုကျွန်တော်ရေးပေးပြီးသားပါအရန်မိုက်ပါတယ်ဆိုတော့ကျွန်တော်ဒီ package ကိုအလုပ်လုပ်အောင်ကျွန်တော်ထပ် run ရမယ့် command နှစ်ခုရှိသေးတယ်အဲ့ကောင်ကဘာလဲဆိုတော့ npm install နဲ့ npm run dev ဖြစ်ပါတယ်ဆိုတော့ဒီ npm command ကိုသုံးဖို့အတွက် make sure set ထဲမှာ node.js ကိုတွင်းလာဖို့လိုအပ်ပါတယ် node.js ရှိလားမရှိလားသိကြလို့ရှင် node-v ဆိုပြီးတော့စမ်းကြည့်ပါ node.js version ကိုပြရဆိုလို့ရှင်ဒါရှိပါတယ်အကယ်မပြဘဲနဲ့ make sure error တစ်ခုပြမယ်ဆိုလို့ရှင် download ဆွဲဖို့လိုအပ်ပါတယ် download ဆွဲကြလို့ရှင်တော့ node.js.org ဆိုတဲ့ website ကိုတွားလိုက်တွားပြီးလို့ရှင်ဒီ recommended version ကို download ဆွဲလို့ရပါတယ် okay ဆိုတော့ download ဆွဲပြီးလို့ရှင်တော့ make sure terminal မှာတွားပြီးစမ်းလို့ရှင်ကျွန်တော်ဒီပုံစံလေးပြနေတတ်ပါတယ်ဟုတ်ပြီဆိုတော့ node.js လေးရှိပြီဆိုလို့ရှင် make sure set ထဲမှာ npm command ကိုသုံးလို့ရပြီဆိုတော့ npm install ကို run လိုက်ပါကျွန်တော်ဒီကောင် run နေတဲ့အချိန်မှာတခုတော့ပြောပြမယ်ဒီ command ကဘာလို့ပေးနေတာလဲဆိုတော့ဒီကောင်ကကျွန်တော်ရဲ့ project folder ထဲမှာရှိတဲ့ package.json ဆိုတဲ့ file ကိုသွားပြီးကြည့်ပါတယ်ပြီးလို့ရှိရင်အဲ့ဒီ file ထဲမှာရှိတဲ့ dependency တွေအကုန်လုံး download ချပေးတာပါဒီထဲမှာကျွန်တော်တို့ကကျွန်တော်ရဲ့ package မှာ low end နိုင်တဲ့ dependency တွေကိုဒီမှာလာပြီးတော့နာမည်လေးတွေရေးပေးထားပါတယ်ဒီကောင်တွေကဒါ package နာမည်တွေပါဆိုတော့ဒီ package တွေအကုန်လုံးကျွန်တော်ရဲ့ဒီ git တွေဘာတွေမှာတင်တာမဟုတ်ဘူးဆိုတော့ဒီကောင်တွေအားလုံးကျွန်တော်ရဲ့ဒီ internet ပေါ်ကနေ download ချတာဖြစ်ပါတယ်ဆိုတော့အဲ့လို download ချတဲ့ကိစ္စကိုလုပ်ဖို့အတွက်ကျွန်တော်ဘာ run ပေးရလဲဆိုတော့ npm install run ပေးရတာဖြစ်ပါတယ် okay ကဲဒါဆိုလို့ကျွန်တော် download ချတာပြီးပါပြီဆိုတော့သဘောတရားဒီ package တွေအကုန်လုံးရအောင်ပါပြီဆိုတော့နောက်ထပ် step တစ်ခုကျန်သေးတယ်မေ့သွားရင်ကျွန်တော်ရဲ့ documentation မှာသွားဖတ်ပါနောက်တစ်ဆင့်ကတော့ npm run dev ဖြစ်ပါတယ်ဒီကောင်ကဘာလို့ပြရလဲဆိုတော့ကျွန်တော်တို့အခု download ချလိုက်တဲ့ package တွေအကုန်လုံးကိုပေါင်းပြီးတော့ javascript file တစ်ဖိုင်ထုတ်ပေးရဖြစ်ပါတယ်ဆိုတော့ဒီကောင်လေးကိုခဏစောင့်လိုက်ပါဒီကောင် combine လုပ်နေတာပါ okay ဒါဆိုကျွန်တော်ပြီးပါပြီနောက်ဆုံးတစ်ဆင့်ပဲကျွန်တော်အဲ့ဒါကဘာလဲဆိုတော့ကျွန်တော် migrate command run ခိုင်းတာပါ make sure သိရတိုင်းပဲ migrate command ဘာလို့ပေးလဲဆိုတော့ကျွန်တော်ရဲ့ migration file တွေအားလုံးကို
ကျွန်တော်ရဲ့ database ထဲမှာ table တွေတွားပြီးတော့တိစောက်ပေးရဖြစ်ပါတယ် okay ဆိုတော့ဒါလေးကိုအုပ်ချင်မှာ run လို့ရှိရင်ကျွန်တော်ရမှာမဟုတ်ပါဘူးဘာလို့လဲဆိုတော့ကျွန်တော်တို့မှာ database connection မချိတ်ဆက်သေးလို့ပါဒါဆိုကျွန်တော်ဘာလုပ်ကြမလဲ connection တွားချိတ်ကြရမယ်ဆိုတော့ကျွန်တော်ရဲ့ project folder ကိုလာပြီးရင်ကျွန်တော် env file ကိုဖွင့်လိုက်ပါဖွင့်သွားရင်ဒီမှာကျွန်တော်လာပြီးတော့ချိတ်ဆက်ပေးကြရမယ်ဆိုတော့ဒီမှာ default အနေနဲ့ MySQL သုံးတာတယ် MySQL ကြိုက်တာပြောင်းသုံးလို့ရပါတယ်ဒါပါတော့ A7 အနေနဲ့ကျွန်တော် SQLite ကိုသုံးရမယ် SQLite ဆိုတာကတော့ဒါ file based database ဖြစ်ပါတယ်ဆိုတော့ file တစ် file ထဲမှာကျွန်တော်ရဲ့ database ကိုတိစောက်ပေးမှာပါဆိုတော့ကျွန်တော်ရဲ့ file ကိုကြိုက်တဲ့နေရာမှာထားလို့ရတယ်ကျွန်တော်ကတော့ဒီ database folder မှာကျွန်တော်ထားလိုက်ပါမယ်ထားပါတော့ db.sqlite ဆိုပါစို့ဆိုတော့ဒီ file လေးကအလွတ်လေးပဲထားလိုက်ပါဒီ file ထဲမှာ Laravel အကုန်လုံးလာလုပ်ပေးပါလိမ့်မယ် okay ဆိုတော့ဒီ file ရဲ့ပတ်လမ်းကြောင်းကိုကျွန်တော်တို့ကဒီမှာ database နေရာမှာလာပြီးတော့ချိတ်ဆက်ပေးရမယ်ဒီမှာလာပြီးထည့်ပေးကြရမယ်ဆိုတော့ကျွန်တော်အဲ့ဒါကိုလည်းဒီပတ်လမ်းကြောင်းကိုမသိဘူးဆိုလို့ရှိရင်ကျွန်တော်တို့ဒါကိုဆွဲထုတ်ဖို့လိုရတယ်ဆိုတော့ပတ်လမ်းကြောင်းကိုကြည့်ရင်ဒီလိုကြည့်ရပါတယ်ဆိုတော့ကျွန်တော်ရဲ့ terminal ကိုဖွင့်လိုက်ဖွင့်မှရင်ကျွန်တော်ရဲ့ဒီ database file ကဘာမှရှိရလဲပေါ့ဘာမှရှိလဲဆိုတော့ database folder မှာရှိတာပါဆိုတော့ database folder ကိုဝင်လိုက်ပါဝင်မှရင် pwd လို့ခေါ်တဲ့ print working directory ကိုထုတ်ကြည့်လိုက်ပါဒါကျွန်တော်တို့လက်ရှိရောက်နေတဲ့ပတ်လမ်းကြောင်းကိုထုတ်ပြပေးပါလိမ့်မယ်ဆိုတော့ဒါလေးကို copy ကူပြီးလို့ရှင်ကျွန်တော်ရဲ့ဒီ terminal ကိုပြန်ပိတ်ပွားရင်ဒီမှာလာပြီးတော့အဲ့ဒါကိုထည့်လိုက်ပါထည့်ပွားရင်အနောက်မှာကျွန်တော်ဘာလုပ်ရမလဲ database folder တွေကမှာကျွန်တော်တို့ချိတ်ဆက်ချင်တာကတော့ db.sqlite ဖြစ်ပါတယ်ဒီကောင်လေးပါမယ်ဆိုတော့ဟုတ်ပြီနော်ဆိုတော့ဒီနာမည်လေးကိုကျွန်တော်ဆက်ပြီးရေးပေးကြရမယ်ဒါဆိုလို့ကျွန်တော်ချိတ်ဆက်မှုအောင်မြင်သွားပြီဆိုတော့ save လုပ်ပြီးရင်ကျွန်တော်ဘာလုပ်ကြမလဲ migrate command run ပေးကြရမယ် php artisan migrate ဒါဆိုလို့ကျွန်တော်sorry ကျွန်တော်အရှိပြန်ထားဖို့လိုအပ်ပါတယ်ကျွန်တော်ရဲ့ artisan command database folder တွေမှာရှိတာမဟုတ်ပါဘူးဆိုတော့ကျွန်တော်အရှိပြန်ထားကြရမယ် cd ... ပြီးတော့မှကျွန်တော် migrate command run ပေးလိုက်ပါဒီတစ်ခါမှာတော့အဆင်ပြေသွားပြီ okay ဆိုတော့ကျွန်တော်ဒါလေးကိုပြန်ပိတ်ဒါဆိုအုပ်ချင်မှာကျွန်တော်ရဲ့ project မှာ Laravel installation step ကတကယ်အောင်မြင်သွားပြီဆိုတော့ကျွန်တော်ရဲ့ project ကိုပြန်ပြီး run ကြည့်အောင်ဆိုတော့ Chrome ကိုသွားကျွန်တော်နောက်ထပ် tab တစ်ခုယူလိုက်မယ် local host 8001မှာကျွန်တော်က run နေတာပါမဲဆွဲ8000ဖြစ်နေပါလိမ့်မယ်တယောက်တူချင်မှတူလိုက်မယ်ကျွန်တော်ကတော့8001ပါဒါဆိုလို့ရှိရင်ကျွန်တော်ရဲ့ project က run ပါပြီဒီတစ်ခါမှာထူးခြားတာတစ်ခုကဘာလဲဆိုတော့ login နဲ့ register link နှစ်ခုပေါ်လာပါတယ် okay ဆိုတော့ဝင်ကြည့်အောင်ဘယ်လောက်ထိမိုက်လဲဆိုတော့ကြည့်လိုက်ပါကျွန်တော် register နဲ့ sign နဲ့ဒီ template တစ်ခုလုံးရေးပေးပြီးသားပေါ်လာပါတယ် feature ကလည်းအလုံးလုံးနေပါလိမ့်မယ်မယုံစမ်းကြည့်လို့ရပါတယ်ဆိုတော့ကျွန်တော်ဒီမှာတစ်ခုဖြည့်ပြီးစမ်းကြည့်အောင်တခါပြောမယ်ကျွန်တော် validation စစ်တဲ့ကိစ္စတွေပါတယ်အားလုံးလည်း Laravel လုပ်ပေးပြီးသားပါမဲဆိုတော့မယုံကျွန်တော်ပြမယ်ဒါလေးကိုနှိပ်ကြည့်လိုက်အောက်ချမှာကျွန်တော်တို့ဒါ front validation ရှိနေပါတယ်ဆိုတော့ front validation ကမလုံးကြပါဘူးဒီတကြောင်မဲဆိုရင် inspector ထောက်ပြီးတော့ဖြုတ်ချင်ဖြုတ်လို့ရပါတယ်ဆိုတော့ကျွန်တော်ရဲ့ဒီ input မှာ require လို့ခေါ်တဲ့ကောင်လေးပါနေတယ်ဒါလေးကိုကျွန်တော်ဖြုတ်လိုက်ပါမယ်ဒါဆိုလို့ရှိရင် front validation ကိုကျွန်တော်ကြော်လိုက်ပြီဒါမဲ့လည်း backend validation ကို Laravel ရေးပေးပြီးသားပါမဲဆိုတော့မယုံလို့ရှိရင်ဒါလေးကိုနှိပ်ကြည့်လိုက်ကျွန်တော်ရမှာမဟုတ်ပါဘူး backend validation လည်းစစ်ထားပါတယ်ဘယ်လောက်ထိမိုက်လဲဆိုတာကြည့်လိုက်ပါဟုတ်ပါဆိုတော့ကျွန်တော်ဒီမှာ password အမှန်ကိုထည့်ပြီးတော့စမ်းကြည့်အောင် test 1234 text 1234 register နှိပ်လိုက်ပါဒီတစ်ခါမှာတော့တကယ် login ဝင်သွားပါပြီအရင်မိုက်ပါတယ်ဆိုတော့ login ဝင်တဲ့ကိစ္စတွေ log out ကိစ္စတွေအကုန်လုံး Laravel လုပ်ပေးပြီးသားပါဆိုတော့ login ပြန်ဝင်ကြည့်အောင်တကယ် login ဝင်သွားပါတယ်ဘယ်လောက်ထိမိုက်လဲဆိုတော့ကြည့်လိုက်ပါ okay ဆိုတော့ make sure နဲ့ဒီ project template ကြီးကိုမကြိုက်ဘူးဆိုလို့ရှိရင်ကျွန်တော်တွားပြောင်းရင်လည်းပြောင်းလို့ရတယ်ကျွန်တော်ရဲ့ file တွေအားလုံး Laravel က free ပေးထားတာပါဆိုတော့ကျွန်တော်တွားပြင်ရင်ပြင်လို့ရတယ်ဒါပေမဲ့ code တွေရဲ့ concept တွေကိုတော့နားလည်ဖို့လိုအပ်ပါတယ်ဒါတွေကလည်း Laravel basic သိလို့ရှိရင်လွယ်ကူပြီးသားပါကျွန်တော် controller တွေ view file တွေချိတ်ဆက်မှုတွေအားလုံး make sure သိရတဲ့အတိုင်းပါပဲတွားပြီးတော့ code လေးနည်းနည်းဖတ်ကြည့်အောင်ဆိုတော့ကျွန်တော်ဒါလေးကိုပိတ်လိုက်မယ်ကျွန်တော်ရဲ့ project folder ကိုပြန်လာမယ်ပြီးရင် make sure သိရတိုင်းပဲအားလုံးက web.php ကနေစတာပါဒီထဲမှာကျွန်တော်တိုးလာတာဘာလဲဆိုတော့ဒီကောင်လေးကတိုးလာပါတယ် auth.php ဆိုရဲအခုလက်ရှိ directory ရဲ့ file ကိုလှမ်းခေါ်လာပါတယ်ဆိုတော့အဲ့ဒီ file ထဲမှာကျွန်တော်ရဲ့ဒီ route တွေအားလုံးရှိနေလိမ့်မယ်ဝင်ကြည့်ကြည့်အောင်ဒီကောင်လေးပါမယ်ဆိုတော့ဖွင့်လိုက်ပါဒီထဲမှာကျွန်တော်ရဲ့ authentication နဲ့ဆိုင်တဲ့ route တွေအားလုံး Laravel ရေးပေးထားပါတယ်အရန်ပါရနော်ဆိုတော့ထားပါတော့ make sure ဒီ register နဲ့ဆိုင်တဲ့ဒီ route မှာသွားပြီးတစ်ခုပြင်လဲဆိုပါလို့ဆိုတော့ဒါသိရတိုင်းပဲ register route ကို get request နဲ့လာလို့ရှင်ဒီ controller ထဲမှာဒီ method က run ပါလိမ့်မယ်ဝင်ဖတ်ကြည့်အောင်ဒါ make sure သိပြီးသားတိုင်းပဲကျွန်တော်ရဲ့ register template ကိုလှမ်းခေါ်တာပါ okay ဆိုတော့အကယ်၍ post request နဲ့လာလို့ရှင် store ဆိုတဲ့ method က run နိုင်မယ် make sure သိခဲ့တဲ့ code တွေပဲရေးနေရတာပါဖတ်ကြည့်ပါဒီမှာ validation code တွေပါတယ် user တိစောက်တဲ့ code တွေပါတယ်အဲဒီမှာ event ဆိုတဲ့ code အသစ်လေးတစ်ခုတော့ပါပါတယ်ဒါ make sure မသိသေးဘူးဒါပေမဲ့ဒါနောက်ပိုင်းရောက်လို့ရှိရင်ကျွန်တော် make sure ဒီ event တွေအကြောင်းလည်းပြပြပေးပါမယ်ဒါပေမဲ့အကုန်လုံးက make sure သိပြီးသားပါကျွန်တော်ထပ်ဖတ်ကြည့်အောင်ဒီကောင်ကဒါ register လုပ်ပြီးတဲ့အချိန်မှာ login ဝင်တဲ့ကိစ္စပါပြီးလို့ရှိရင်ကျွန်တော်ရဲ့ home page ကို redirect လုပ်တဲ့ code လေးလည်းပါပါတယ်ဒါ make sure ရေးခဲ့ပြီးတဲ့ code တွေကြီးပါပဲအရန်မိုက်ပါတယ်အဲဒါနဲ့ပြောမယ်ဒီနေရာမှာရေးရတဲ့ auth login ဆိုတာဒါ make sure အရင်ကရေးခဲ့တဲ့ဒီ syntax နဲ့တူတူပါပဲ
ဟုတ်ပြီနော်ရေးပုံရင်းဒီပဲကွဲသွားတာပါချွတ်စွတ်တူပါတယ် okay ဆိုတော့ကြိုက်တဲ့နေကိုတုံးပြီးရေးလို့ရတယ်ပြဿနာမရှိပါဘူးဒါပေမဲ့အခုချိန်မှာ Laravel package ကဘယ်လောက်ထိလွယ်ကူအောင်လုပ်ပေးရလဲဆိုတော့မိတ်ဆွေတွေ့ရပါလိမ့်မယ်ဆိုတော့ထားပါတော့မိတ်ဆွေကကျွန်တော်ရဲ့ဒီ template မှာကျွန်တော်ပြင်နေတယ်ဆိုပါစို့ကျွန်တော် log out ပြန်လုပ်လိုက်မယ်ပြီးရင် register page ကိုပြန်သွားမယ်ဆိုတော့ဒီ template ကိုမိတ်ဆွေကတခု design ချိန်နေတယ်ဆိုပါစို့ဒါဆိုရတယ်ကျွန်တော်ရဲ့ create function ရှိတဲ့ page ကိုကျွန်တော်တွားကြည့်လို့ရပါတယ် auth ဆိုတဲ့ folder ထဲမှာ register.blade.page ကိုခေါ်လာတာပါဝင်ကြည့်အောင်ဒီမှာပါမိတ်ဆွေမင်းလို့ရှိရင်ဒီ code တွေအားလုံးဖြတ်ပြီးစမ်းလို့ရပါတယ်ဒါဆိုလို့ရှိရင်ဒီ template ကရှိမှာမဟုတ်တော့ပါဘူးဒါပေမဲ့ကျွန်တော်တို့ code ကိုပြန်ထည့်လိုက်လို့ရှင်တော့ဒီ code တွေကတကယ်လုံးနေပါလိမ့်မယ်ဆိုတော့မင်းဆို design ကိုပြောင်းရင်ကြိုက်တယ်လို့ပြောင်းလို့ရပါတယ်ဆိုတော့ထားပါတော့ဥပမာနဲ့ပြရမယ်ဆိုလို့ရှင်ဒီကောင်လေးကျွန်တော်ဖြတ်ကြည့်အောင်ဆိုတော့ကျွန်တော်ရဲ့ဒီ Laravel logo ဖြတ်မယ်အဲ့တော့ဘာမှရှိလဲဆိုတော့ဖတ်ကြည့်အောင်ဒီမှာပါ application logo ဆိုတဲ့ component ပါဒါလေးကိုခဏ comment ပိတ်လိုက်ဒါဆိုလို့ရှင်အဲ့ logo ကရှိမှာမဟုတ်တော့ပါဘူးကျွန်တော် low as လို့ design ကိုပြန်ပြီးတော့ customize လုပ်လို့ရပါတယ်ကျွန်တော်တို့အခုလိုမျိုး7 minute အတွင်းလောက်မှာကျွန်တော်ရဲ့ authentication feature တွေအားလုံးရောက်ပြီးတော့အခုလိုမျိုး template တွေအားလုံး customize လုပ်ပိုင်ခွင့်ရှိတာဟာဒါ Laravel Breeze ရဲ့အားသာချက်ဖြစ်ပါတယ်